ငန်းကျော်9မြန်ဆောင်ကရက်ွက်မှာစောက်လုံစဲလူနေတိုက်တရား26ချောင်းလုံးကိုဒေသခံပြည်သူတွေကကန့်ကွက်ခဲ့လို့စောက်လက်စရရနာထားရတဲ့အိမ်ပိုင်ရှင်တွေကဇူလိုင်10ရက်နေ့ကရန်ကုန်မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။မြေပိုင်ရှင်တွေဘာလို့ကျင်ကြတာလဲ။တိုက်စောက်လုံခွင့်မရှိတဲ့စိုင်းဘုတ်အနီးကက်ခံထားရတဲ့တိုက်တွေပြန်လဲစောက်လုံခွင့်ရဖို့မြေရှင်တွေအကြံအစည်ဖြစ်လို့စောက်လုံရေလ
ตัวนี้ก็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 ตัวนี้
ဒီမြေရှင်ဘက်ကခန်းစားချက်ကိုဖွင့်ရပြီးတော့ဒီလိုကိစ္စကိုပြည်လျောင်ပြည်ရှင်ဖို့အတွက်ကြိုးစားတာဒါဖတ်ရှင်ပဲတက်တီကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေနဲ့ချင်းကပ်ပြီးတော့ဒီဥပဒေတွေစီမံဥပဒေတွေယူနာရတဲ့ပုဂ္ဂိုလ်တွေနဲ့ချင်းကပ်ပြီးတော့တို့ရှင်ကနေနေတရားတွေယူပြီးတော့တောင်းခံပြီးတော့မှန်ကန်လမ်းကြောင်းရာလေးကိုရှင်းဖို့စဉ်းစားဖို့အတွက်နိုင်ငံတော်တည်အောင်လို့လည်းရှ
ဒီကနေ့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 
ဆိုင်ဘုံအနီးကထားတယ်ကတ်ထားတဲ့အနေပေါ်မှာအခုဒီဆိုင်ဘုံအနီးကလာပြီကတ်လာပြီးပါပြီဆိုတော့ကျွန်တော်တို့အခုဒုက္ခရောက်ကြတော့ဒုက္ခကြတော့သူတို့ဘယ်လိုပြေးရအောင်ပြင်ဆင်ပေးမလဲအားလည်းကျွန်တော်လည်းနေနေပါဘူးရန်ကုန်စီပင်သားရေးကော်မတီရဲ့ခွင့်ပြုချက်မရသေးဘဲနဲ့နေအိန္ဒိယ26လုံးဟာကန်ထရိုက်တွေနဲ့စတင်ဆောက်လုပ်ခဲ့ပြီးဆောက်လုပ်ဆဲမှာပဲဒေသခံပြည်သူတွေကကန့်ကွက်ခ